မင်္ဂလာပါခင်ဗျာမော်စီစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရတော့ကဇလံကတော့ဖိုးတင်တဲ့မွေတကောင်ရဲ့ကလေးစားဆိုတဲ့ခမရဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်တွတ်တွနေထိုင်ရာရခိုင်ရုံးမှတောနဲ့တွင်ကရွာငယ်လေးတရာဖိုးထီမတက်မြင်မာတဲ့တောင်တန်းကြီးတွေကတောနဲ့ရအရက်လည်းဖြစ်တယ်အင်္ဂလိပ်တက်စိတ်တခုလုံးရခိုင်ရုံးမတော်ကြီးတွင်မှအစားရှာမရအောင်ပျော်ဆုံးမှုကလည်းတမိုင်းဝင်ဖြစ်ပြတဲ့ခုနဲ့ဒီနေ့အထိအဖြစ်ရှာမရပဲနဲ့တည်ရှိနေတယ်။တာရက်လိမ့်ဆန်တွေပေါ်များခြင်း၊တောနှက်ခြင်း၊တောင်တန်းတောင်ကုန်းတွေပေါ်များခြင်းနဲ့တူတာရက်လိမ့်ဆန်တွေမျိုးစုံကလည်းမိကိုနေထိုင်ကြတယ်။ကြားစင်ဝက်ဝင်လို့တာရက်ကြီးတွေပြင်တခြားတောနေတဲ့ဘဝမျိုးစုံလည်းရုံးမကိုအမိပြုတ်ပြီးတော့နေထိုင်နေကြတယ်။ထူးခြားချက်ဖြစ်လို့ဆိုရမယ်လို့ဆိုရမယ်ကိစ္စရတစ်ခုကဘကိုးယုံမနဲ့ရခိုင်ယုံမတိဆက်နေပေမဲ့ဘကိုးယုံမမှာအရန်ပေါ်များတဲ့မြွေဘူးတွေရခိုင်ယုံမမှာမတွေ့ရခြင်းနဲ့တူရခိုင်ပြည်နယ်တွင်းမှာလည်းမြွေဘူးရှိမနေခြင်းကထူးဆန်းနေမြွေဘူးနဲ့ပတ်သက်ပြီးတော့တချို့ယူဆရဲမစွာနဲ့အတိတ်ဖွယ်ဖွင့်ကြတဲ့ကမြွေဘူးနဲ့ရခိုင်ရခိုင်ကိုရက်တက်ဒီစကားအတိတ်ပဲကတကယ်လို့မြွေဖွေးအကိုက်ခံရပါကရခိုင်ကပြောပင်ကိုခုတ်ခိုင်းခြင်းဖြစ်တယ်ရခိုင်ကပြောပင်ကထွက်တဲ့ဆေးကမွေးဝေးစိတ်ကိုကုသနိုင်ကြောင်းရှေ့ဆေးကျန်းနေမှာရေးသားခဲ့ခြင်းကိုအခုခေတ်လူငယ်တွေကအတိတ်ပဲလွဲမားစွာကောက်ချက်ချနေခြင်းဖြစ်ပါတယ်။ဝင်းနဲ့ပတ်သက်လို့ကျွတ်တို့ရွာမှာထူးဆန်းဆန်းပြတဲ့ဇလန်းတစ်ပုဒ်လည်းရှိတယ်။ဒီဇလန်းကိုစတင်ရမယ်ဆိုရင်တော့ဒီအကြောင်းကိုစပြောမယ်။အသက်19ကျော်စတီပါကမိဘနှစ်ပါးနဲ့တူနေထိုင်နေ။အကိုတယောက်အမတယောက်ကအိမ်အောင်ကြပြီးတော့အိမ်ခွဲသွားကြပြီမလို့အငဲဆုံးသားဒီပါသာအိမ်မှာကြံနေခဲ့တယ်ဒီပါကလိမ္မာရေးချရှိသူဖြစ်ပြီးအလုံမရွေးကြုံရလောက်ကန်ပြီးတော့မိသားစုဝန်ကြီးတစ်ဖက်ကနေကူညီပေးသူဖြစ်တယ်အခုလိုမိုးရင်းကာလမှာတော့ဝါတော်ကြီးတွေမှာမြစ်ဆိုးတွေပေါရောက်နေတာကြောင့်ဒီပါတယောက်ဝါတော်ကြီးကိုမြစ်ချိုးဖို့ထွက်လာတယ်ခမဝိုင်းလေးကိုဆောင်မြစ်ထဲကိုရှည်မမြော့အဝကျေဝါပလိုင်းကိုလွယ်တမတို့တစ်ချောင်းခါထုတ်ပြီးတော့ရွာကထွက်လာတာရွာနဲ့နေရနေရာတွေမှာတခြားသူတွေလိုမြစ်ချိုးဘာညာမရှိဘဲနဲ့ခပ်ဝဝေးနေရာကိုထွက်လာတယ်မိုးကလည်းတစ်ဖြောက်ဖြောက်ဆွေပြီးရွာနေတာမလို့အချမ်းပြေတွဲဆိုးကထက်လာတဲ့အရက်တစ်ပိုင်းကိုဝါတော်တဲ့မွေငင်ရေးမရောဘဲနဲ့တောက်လိုက်တယ်မိုးကြကလာတွေမှာမြစ်ဆိုးပေါက်လေးသာရှိပြီးတော့မြေကြီးတဲ့ရောက်နေရာကြောင့်မြစ်အသားနှုတ်တွေပါတို့ဖို့ရပြီမဲ့အခုလိုမိုးလေမှန်သွားခြင်းမြို့မှာလက်နဲ့ထွာကြောက်ကန်ရှိပြီမလို့တူးစရာမလိုပဲနဲ့အရင်ကကပ်ပြီးဓာတ်နဲ့ခုတ်ရုံနဲ့ပဲမြစ်တပလိုင်းကတိတ်မကြခင်မှာရတ်တက်တယ်။ဒီပါကမြစ်တွေကိုဟိုတစ်ချောင်းတစ်ချောင်းဓာတ်နဲ့လိုက်ခုတ်ပြီးချိုးလိုက်နေ။ဝါးဖိနေခက်ဆိတ်ဆိတ်ပေါက်နေတဲ့နေရာတစ်ခုကိုရောက်လာတယ်။မြစ်တွေကလည်းအဲ့ဒီနေရာမှာဟိုတစ်ချောင်းတစ်ချောင်းနဲ့တော်တော်များများကိုရရှိတယ်။တနေရာရောက်မှာတော့ဒုတ်ဆိုပေတော့ကမြစ်ကိုခုတ်လိုက်ရ။ဟာတွေးတွေးပါလား။ဒီပါတယောက်အဲ့ဒီဝါတော်ကမြင့်တချောင်းကိုမြေကြီးနဲ့ကပ်ပြီးခုတ်ရ။ဒါကအသားတော်တစ်ခုကိုခုတ်မိတယ်လို့ဖြစ်ပြီးတော့သူ့တွေငေါက်ခနေပန်းထွက်လာတာကြောင့်အံ့ဩမှုကြောင့်ခန္ဓာမင်းတက်သွားတယ်။အဲ့ချိန်မှာပဲဟောဖရောဆိုတဲ့တန်ကြောင့်ဟာမွေကြီးပါလား။ဒီပါရက်နေရကမြေကြီးကရေရှွာသွားမှုကြောင့်ဒီပါကြောက်လန့်နေကြနောက်ကိုခုံဆုံးလိုက်မိတယ်။ဝါရက်တွေမြေစုတွေခပ်ပပဖောင်းအောင်နေတဲ့အမေလုံးရွယ်ကန်းရှိတဲ့စပယ်ကြီးမွေတကောင်ကိုဒီပါကယုံမပြုတ်မိဘူးမွေကြီးကဒီပါရဲ့ဓာချမ်းကြောင့်အိပ်ပျော်နေရကနေလက်နိုးခံရသူလို့ခန္ဓာကိုယ်ကိုတုန်နေရုန်းကန်ရသူ့ခန္ဓာကိုယ်ကိုထုတ်ဖောက်ပြီးပေါက်နေတဲ့ဝါမျက်တွေအလုံးကျိုးပြက်ကုန်နေအဲ့ဒီဝါမျက်တွေထုတ်ဖောက်တဲ့နေရာကအပေါက်တွေဖြစ်ပြီးတော့သွေးတွေစီးကျနေပြီမဲ့ခဏကြာမှအသားတွေကပြန်ဆေးသွားပြီးတော့အကောင်ပကတိပြန်ဖြစ်သွားတာကိုဒီပါတယောက်တွေ့လိုက်ရတယ်မိုးကြီးကအကြမ်းတောက်ပကံလုံးကရှိတဲ့မျိုးလုံးကြီးတွေနဲ့ဒီပါကိုစိုက်ကြည့်လာတာကြောင့်ဒီပါတယောက်ကြောက်လန့်သွားတယ်။ခြေတို့စက်တို့ကိုညှို့ယူစားတော့တဲ့စပယ်ကြီးမွေအကြောင်းကိုတွေးပြီးတော့နောက်လှည့်ပြေးရန်လုံးမှာတော့ဖူးကနဲ့နှာမုတ်တန်ကြားပြီးတော့သူ့တကောလုံးချွတ်ချစ်အယူတွေစင်ကြလာခြင်းနဲ့တူအမုံမွားတွေမျိုးလုံးတွေကိုဝင်သွားတာကြောင့်မျိုးလုံးတွေပြောင်းဝဲသွားတယ်။ဒီပါကမြစ်ပလိုင်းကိုလွှင့်ပစ်လိုက်ပြီးဓမ္မတို့ကိုလက်ကကင်ကဝါတော့ကထွက်ပြေးလာတယ်။ဒါပေမဲ့အရက်လေးမျက်နှာကမှုံဝါးဝါးဖြစ်နေပြီးအပြန်လန်းရှာမရပဲလမ်းပြောင်းနေတယ်။န
แนน่ามูยายะโกแนเน่หลาวปี้ตวไลแนเน่ลี้ชาไลทาใบเมตู่ตุ้ยเกียาเดซะเปจี้มูจีกาตู่เย่ปี้แลมาเป้ยยะเนียตุ้ยอะเรอะเย่ลี้แมน่าเฟเนียโกเป้ปี้ปี้มูจี้โกเป้ตุ้ยเนียราจาวอะกะจองกาเฟโกปี้โลปี้ยามานาวมะตี้รอวูลูจี้ตุ้ยมารีเปียวปะเจซะกายะซะเปจี้มูยหญุ่คะนาตูกาคะวูวีปี้โลมะยะจาวดีซะกาเรโกตีบาเตียวเปียนแลจ้าออนาเรအရက်လေးမျက်နှာချေကုန်လက်ပန်းချအောင်ပတ်ပြီးပြီးတော့အားရင်ကုန်ခန့်ကမလှုပ်ရှားနိုင်ရင်ရောက်မှာပဲစပကြီးမူကြီးရောက်လာပြီးတော့မြို့တချောင်းကိုပါထပ်ဆင့်တတိရတယ်ဒီဘကပြေးလွှားခြင်းကိုရက်လိုက်ရင်ဘာဆက်လုပ်မလဲဆိုတာတွေးတော်တယ်ဒီဘကလက်တလုံးကြောက်လန့်မှုကြောင့်သွေးယူသွေးတန်းဖြစ်နေပေမဲ့ညံကောင်းသူတယောက်ဖြစ်တယ်လူကြီးသူမတွေစပကြီးမူနဲ့ပတ်သက်တဲ့ပြောစကားတွေကိုအသေးချပြန်စဉ်းစားကြည့်ရစပကြီးမူတွေကသူ့ရဲ့သားကောင်းတွေကိုမမျှော်ခင်ကိုလုံးနဲ့ရစ်ပတ်ပြီးတော့အယိုးစစ်တွေပြုတ်ဖောက်အောင်ပြုတ်လုပ်ပြီးသူ့မဆက်ကချွတ်ချစ်ချစ်အယိုးတွေသူ့မျိုးမဲ့သားကောင်းပေါ်ကိုအန်ချပြီးတော့မျိုးဖို့အဆင်ပြေအောင်ပြုတ်လုပ်တယ်။မျိုးတဲ့ခါမှလည်းဘလို့သားကောင်းကိုမစိုးအောက်ခြေပိုင်းကစတင်ပြီးမျိုးတက်ကြောင်လူကြီးသူမတွေပြောစကားတွေပြန်ပြီးကြားလာတယ်။ဒါကြောင့်ဘေးပတ်ဝန်းကျင်ကိုကြည့်လိုက်ရာတစ်တုံနှစ်တုံတွေ့တယ်။ဒါကြောင့်နားကိုတော့ကြည့်ရာလူတယောက်ပလက်လန်လေအိပါကလူတကူစားထက်အနေငယ်ချောင်းပြီးတော့အဆင်ပြေပေမဲ့တစ်တုံးကသူ့ထက်အနေငယ်တိုးတယ်ဒီဘကပြင်းနေလုံလန်းမရှိတာကြောင့်စွန့်စားမှုတစ်ခုပြုလုပ်ဖို့စုံပြလိုက်တယ်ခေါင်းကိုတစ်သားတုံးနဲ့အတိထားပြီးတော့ခြေထောက်ကိုအပြင်ထုတ်ထားလိုက်တယ်ခြေနှစ်ဖက်ခြေမကြားတွေမှာတမတို့ကိုအသွားအပြင်ထုတ်ခြေမကိုအားပြုတ်ပြီးတော့ညှက်ထားလိုက်တယ်ဒီဘတယောက်တစ်ချက်တစ်ချက်တတိလုံးမလို့ဖြစ်နေပေမဲ့စူးစားပြီးစိတ်ကိုထိတ်ချုပ်တယ်တကယ်လို့တတိမိသွားရင်တရားမယ်ဆိုတဲ့စိတ်ကြောင့်တတိမလက်အောင်နေတယ်မချခင်မှာစပကြီးမူကြီးကဒီပါလှဲလောင်းနေရတစ်တုံးချောင်းကိုရောက်လာတယ်မူကြီးကတစ်တုံးကိုကြော်လိုက်ဘေးဘက်ကိုသွားလိုက်အရှိန်အောင်သွားလိုက်နဲ့အကြံရခတ်နေတယ်သူ့အစာကိုအယိုးစိတ်ပြုတ်အောင်ရစ်ပတ်ရအစမပြေတဲ့ကအောက်ဖနာသွားပြီးတော့ပါဇက်ကနေချွေးကြီးကြီးအရေတွေထုတ်ပြီးဒီဘာကိုစပြီးတော့မျိုးတယ်ဒီဘာကမွေကြီးကိုကြောက်ကြောက်နဲ့ပဲအသာလေးပင်ကြည့်တယ်သူ့ကိုလှက်ပတ်ကြည့်နေချိန်မှာအသေးရနေတာသူ့ခြေထောက်ကိုမွေးမြိုချိန်မှာတော့ခြေထောက်ကိုသတိထားပြီးတော့အနေငယ်မြှောက်ပြေးလိုက်တယ်ကလန့်ဖြတ်ခံထားတဲ့ထားသွားကမွေကြီးရဲ့ပါးစပ်အစုံတစ်ဖက်ကိုထိရအဘိပြည့်အတန်တွေကြားနေရတဲ့သူမွေပါးစပ်ကသွေးစိမ့်နဲ့ပန်းထွက်လာတာကိုမြင်တွေ့လိုက်ရတယ်ဒီပါပထမဦးဆုံးတွေးထားတဲ့တွေကမွေကြီးကပါဇက်ကိုတာထည့်ရင်သူ့ကိုဆက်မြုံမှာမဟုတ်ဘူးလို့ထင်မှတ်ထားတယ်။ဒါပေမဲ့အစာစောကတ်နေတဲ့မွေကြီးကတမတော်ကိုသတိပြုမိရမတူပဲနဲ့ဒီပါကိုမြို့လာရပေါင်ရင်ကျော်လို့ခါလေကန်အောင်ရောက်လာပြီ။ဒီပါတယောက်ဒီချိန်ကျမှလေးလံထိုင်းမိုင်းနေတဲ့စိတ်တွေရုတ်တရက်ပြောက်သွားတယ်။မိမျိုးခံရတဲ့ပုံစံမျိုးသူ့ခြေထောက်တွေမွေမျိုးထားတယ်လို့မရှိတော့တယ်လို့ခံစားရကြောင်းရုပ်တရက်ခြေထောက်ကိုဆွတ်ထုတ်ပြီးတော့ကုံယုံထားလိုက်ရ။မွေကောင်းအဖို့တစ်ချံကဘေးဘက်ကိုလှမ်းသွားတယ်။ဒီတော့မှတီးပါလေ။ခုချိန်ကျမှရွာဘက်ရက်ကိုတိတ်ချမြင်ရတယ်လို့ရှေ့မှာလည်းမွေကိုမမြင်ရတော့ကြောင်းခြေကုန်းတုတ်ပြေးလိုက်ရ။တနအီဒေါ်လန်ခီးကိုနိုင်ဝက်ခဏရောက်လာတယ်။ခေါက်ပိုင်းမှာသွေးတွေဆူရွှဲနေပြီးတော့ဘူးဘွားဘွားအော်ပြီးပြေးလာတဲ့ဒီပါကိုရွာသားတွေဝိုင်းဝန်းဖိုက်ချုပ်တဲ့ကမှဒီပါတယောက်ညင်ပြီးတော့အမောဖြစ်တယ်။ပြီးတော့သူ့ကြုံတွေ့ခဲ့ရသမျှကိုတေချာပြောပြတယ်ကျုပ်ကမိုးအေးမှရေနေကျန်တအိုးကိုတစ်ဖက်ခြောက်တွေခတ်ပြီးတော့တောင်းရင်းနဲ့အတွေ့နဲ့ချက်နေတော့ရွာအတွင်းမှာအော်အော်ကြက်ကြက်စုံညာတန်ကြားလာကြောင်းခမောက်ဆောင်ပြီးတော့အတန်ကြရကိုခြောက်လာတယ်ကျုပ်ရောက်သွားချိန်မှာတော့ဒီပါကသူ့စပယ်ကြီးမွေနဲ့ကြုံခဲ့ရတဲ့အကြောင်းကိုစတင်ပြောချိန်နဲ့ကိုတိကြုံလာကြောင်းစိတ်ဝင်စားနဲ့ဝင်ပြီးတော့နားထောင်နေမိတယ်ဒီပါစကားဆုံးတဲ့ကရွာသားမက်ပြကဒီပါစကားကိုမယုံကြည်ကြဘူးသူတို့တသက်မှာစပယ်ကြီးမွေကတော်တလေးဆန်နေကိုညှို့ဆတ်သတာကိုကြားဝကြပေမဲ့လူကိုညှို့ယူကစားမဲ့မွေရွယ်စွာပမာဏကိုတွေ့ကမဖြစ်နိုင်ဘူးလို့ဆိုကြတယ်ကျုပ်ကတော့ရွာလူကြီးတစ်ပိုင်းတစ်ချုံနဲ့တိုင်ပင်ပြီးတော့အဲ့ဒီနေရာကိုသွားကြည့်ရန်ဆုံးဖြတ်တယ်ကျုပ်ကအိမ်မှာတနတ်ထားထားလို့အိမ်ကိုပြန်ယူတယ်ပြီးတော့ရွာကလူကြီးပိုင်းတစ်ချုံနဲ့တူဒီပါမွေနဲ့တွေ့ခဲ့တဲ့နေရာကိုလမ်းပြစေတယ်ဒီပါကသူ့ပုံအောင်ခဲ့ရတဲ့တက်တုံးနှစ်တုံးကြားကိုပြရသ
တွေးတွေအိုင်ထုံးနေတာကိုတွေ့ရတယ်။ပြီးတော့တွေးဆုံးနေတဲ့ဓမ္မတိုကိုလည်းအဲ့နေရာမှာတွေ့ရတယ်။အဲ့ဒီနေရာနဲ့မင်းမွေးမှာရုံးကန်တန်ကြားတာကြောင့်သွားကြည့်ရ။ခေါင်းတစ်ချမ်းကွဲအပ်နေတဲ့မွေးကြီးကရုံးကန်ရဲ့အသက်ငယ်နေကြကိုတွေ့ရတယ်။ဒီကမှကျုပ်တို့လူစုကတတိရှိပြီးညံကောင်းတဲ့ဒီပေါက်ကိုဝိုင်းအောင်ချီကျူးကြတယ်။ဒီပါတယောက်လည်းအခုမှပြုံးနိုင်ရဲ့နိုင်နေ။စပယ်ကြီးကျုပ်ကိုညှုတ်တာတော့ကဖဲပြပြမွေတွေပဲမြင်တာကျုပ်ကိုမျိုးတော့ချောက်ပြီးတော့ထပြီးတော့မှဘာမွေးမှမမြင်ရတာကျုပ်အပြစ်ကအထုကိုထူစမ်းနေမယုံနိုင်စရာပဲမင်းကတတိရှိပြီးညံကောင်းလို့မသိတာဒီပါမွေးကမင်းသားကိုမသိဘူးလေမင်းရဲ့ဒါကြောင့်သူ့ရဲ့ညှို့ချိုပြတ်သွားတယ်ဒါကြောင့်ညှို့တာပြတ်ပြတ်သွားတာဒါနဲ့စပယ်ကြီးမွေကလူကိုဘလို့များညှို့တာလဲအင်းပါသူ့ညှို့ချောကရောသမပါလာလေတကယ်ကညှို့ကြိုးကတဲကြီးနဲ့ဆက်နေတာစပကြီးမွေကသူညှို့တော့မယ်ဆိုတာနဲ့သူ့ရဲ့ချက်ပေါက်ကနေညှို့ကြိုးထွက်လာတယ်ညှို့ကြိုးရဲ့ထိတ်ကခြေကြီးခွားပုံစံရှိတယ်သူညှို့မဲ့အကောင်ရဲ့ခြေရာကိုထောက်လိုက်ရင်ဘယ်လန်းကပဲပြပြမွေကိုတွေ့ရတယ်ဒီပါမေးကိုအတွေ့အကြုံဆုံးနဲ့မုတ်ဆိုးအိုကြီးတယောက်ကပြန်ပြီးတော့ဖြေကြတယ်ကျုပ်ကလည်းတေချာမသိသေးတာကြောင့်ဆက်ပြီးနားထောင်နေမိတယ်။ဒါနဲ့ဝါတော်ထဲမှာမြစ်ကဒီမူကြီးကိုလုံးကိုဖောက်ထွက်နေတာ။တခြားမြစ်တို့တရောအများကြီးပဲ။ဒါကတော့စပကြီးမူတွေကတားကောင်တကောင်ကိုမျိုးထားပြီးဆိုရင်ဘဲမှမတော်လာနိုင်တော့ပဲ။စင်းစင်းကြီးသုံးလားကနေလေးလာ။အဲ့ဒီနေရာမှာပဲမလှုပ်မရှက်နေတတ်ကြတယ်။အကွာကဝါတော်ထဲမှာဆိုတော့မြစ်တွေထွက်ချင်ရောက်တော့သူ့ကိုလုံးကိုဖောက်ထွက်သွားတာ။ညို့ကြောမပြတ်တဲ့စပယ်ကြီးမွေတွေကအသားပြန်ဆက်တက်ကြတယ်။စပယ်ကြီးမွေရလာတော့ခေါင်းကနေခွဲခွဲ။ခြေကနေခွဲနောက်ကအသားပြန်စေ။ကုံလို့ညို့ကြိုးရှိရာကိုတဲကြီးနာကနေခွဲတက်ကြတယ်။ဒါကြောင့်ဒီကောင်ကြီးကအစာစားပြီးမှင်းနေတာဆိုရင်ကျွန်တော်ကိုညို့ပြီးတော့ဘာလို့စားမလို့လုပ်တာလဲပေါ့။သုံးလေးလားဆိုတော့သူကလည်းအစာကြေးကြေး။မင်းနဲ့ကတိုက်တိုက်ဆင်ဆန်သွားတွေ့တော့နောက်အစာအစ်တွက်စားမယ်ဆိုပြီးတော့မင်းကိုညှို့ပြီးစားဖို့လုပ်တာအတွေးကောင်းတဲ့မင်းနဲ့တွေ့တာတခါတည်းသူ့ကိုယ်သူတက်သေးတယ်လို့ဖြစ်သွားတာကျို့တို့လူစုကစပကြီးမွကြီးရဲ့တန်မိုးကြီးနာတဲ့တဲကြီးကိုဒီပါကိုပေးပြီးတော့အသားတွေခုတ်တက်ပြီးတရွာလုံးကိုဝင်ငါပေးလိုက်တယ်အဲ့ဒီရက်ဒီမှာဒီပါเจ้าကိုလည်းလူကြီးတွေစကားဝိုင်းမှာသူရဲ့ကောင်းတဲ့ဖွဲ့ပြောဆိုကြတယ်ကျုပ်ကလည်းဒီပါရဲ့အတွေးတွေစိတ်ကူးတွေကိုချီးကျူးမိနေတကယ်လို့ဒီပါသာကြောက်လန့်ပြီးပြေးမိပြရပြေးနေပါကမွေစာဖြစ်မှာကျင်းတည်တယ်တလားကန်ကြတဲ့ခါမှာသူတို့ရွာမှာထူးဆန်းတဲ့အကြောင်းကိစ္စတစ်ခုပေါ်လာတယ်အဲ့ဒါကစပကြီးမွေလက်ကညံကိုပြီးလွတ်လာတဲ့ဒီပါတယောက်ပျောက်ဆုံးသွားတယ်မိဘတွေပြောကြကြရနေ့လယ်ပိုင်းချိန်မှာမှုရှားဖို့တောတက်သွားရညမှောင်တဲ့အထိရောက်မလာကြအောင်ရွာလူကြီးစီကိုလာရောက်တိုက်တယ်နေဒီပါကလူငယ်တဘာဝအတောက်စားရှိပေမဲ့လှုပ်ဆရာရှိတာကိုလှုပ်ပြီးတော့အချိန်မှန်အိမ်ပြန်လာတဲ့သူရွာလူကြီးတွေကရွာအရေးကြောင်ကိစ္စအတွက်လူငယ်တချို့နဲ့တူကျုပ်တို့တစ်ဖွဲ့ရွာလူကြီးကတစ်ဖွဲ့ရွာနေကျုပ်ဆက်တော်တွေမှာမိတို့တွေကပြီးတော့တစ်ဖွဲ့ကိုမောင်းတလုံးနဲ့မောင်းထုတ်ခေါ်တမ်းပေးကရှာဖွေကြတယ်တောရွာတွေဖြစ်တာကြောင့်ကျုပ်တို့ရွာတွေမှာတခါတရံတောထက်သူတွေကသစေတရေတွေကလူအောင်ဖန်ဆင်းပြီးတော့လူကိုလိမ့်လေခေါ်ဆောင်ကဖွတ်ထားရရှာဖွေသူတွေကိုမြင်နေရပေမဲ့ဖွတ်ထားခံရသူကခေါ်မရဘူးတခါတည်းရရှာဖွေသူကတော့တေးရစီဟူပြီးတော့ပြင်ကြကြအောင်အဖွားခံရသူတွေလွတ်မြောက်လာသူတွေကပြောကြတယ်မောင်းထုတ်ပြီးရှာပါကအဖွားခံရသူကစကားပြောနိုင်တယ်လို့မောင်းတဲ့အကြာကိုလာပြီးတော့ရှာဖွေသူနဲ့ဆုံနိုင်ကြအောင်ထပ်ဆင့်သိရတယ်လူကြီးသူမတွေပြောစကားရတဆေတရေတွေကမောင်းတဲ့ကိုကြောက်နေတဲ့ကြောင်သိရတယ်မောင်းထုတ်လိုက်ဒီပနာမည်အော်ကိုလိုက်နဲ့ကျုပ်တို့လူစုကရွာနေချုပ်ဆက်တော်တွေကိုဒီပါကိုလိုက်ခွာတယ်။တခါတည်းငြိမ်သက်ပြီးတော့တကြီးဖွဲကအတန်ကိုနားဆွနေမိကြတယ်။တကယ်လို့ဒီပါကိုရှာတွေ့ပါကမောင်းကိုအချက်ပြအမှတ်သာထုတ်ပြီးတော့တစ်ဖွဲနဲ့တစ်ဖွဲအတိပေးဖို့ကြိုတင်အတိပေးထားတယ်။ဒီချိန်မှာတော့တကြီးဖွဲကခက်စစိတ်ထုတ်ပြီးတော့ချက်ပြတာကြောင့်ကျုပ်တို့အဖွဲရှိရာတော်နေဘက်ကိုတကြီးတို့စီကိုလှည့်လိုက်တယ်။ဟာတကြီးတို့အဖွဲနေရောက်လာတဲ့အခါကျုပ်ကတရားတော်ပေါ်ပြောဆိုအောင်ချက်ချက်ပြောကဝိုင်းနေတဲ့လူကြီးကိုတိုးဝကြည့်အား
မြင်လိုက်ရတဲ့မြင်ကွင်းကြောင့်ကျို့တို့အားလုံးအံ့ဩမေတ္တာထိတ်လန့်သွားတယ်။ဒီပါတယောက်ပတ်လည်နေတာနဲ့လဲကျအသေးဆုံးနေရာတွေ့ရသလိုကျုပ်ကဒီပါအလောင်းကြီးဆောင်းဆောင်းထိုင်ပြီးတော့ခန္ဓာကိုယ်စစ်စစ်ကြည့်ရ။လဲပဲစစ်လက်စစ်ခြေစစ်တွေပြုတ်ထွက်ပြီးတော့နံရိုးတွေကျိုးကျွေနေကြောင်းမြင်တွေ့ရတယ်။တေခါနီးမှမချိမဆန့်ဝေဒနာကိုခံစားတော့ရဟန်နဲ့ဒီပါတယောက်မျက်လုံးတွေပြုတ်ချနေတယ်။ရွာသားတွေကဒီပါတိဆုံးမှုကိုစဉ်းစားမရဘူးတရားတော်ကပြောဆိုရာထင်မြင်ချက်တွေထုတ်တယ်ဒီပါရဲ့လောင်းကိုဝါကပ်ပေါ်တင်ပြီးရွာသိန်းကြီးကိုတက်ကမိရှုတချို့ကြတယ်ရဲရွာတလေးရကျွတ်တို့ရဲ့မှာအစိမ့်တဲ့သူတွေကိုမိရှုတချို့လေးရှိတယ်ဒီပါမိကတော့တားဖြစ်သူအလောင်းကိုတွေ့တဲ့အခါဦးလိုက်သိလိုက်ငိုပြီးမင်းမျောသွားတာကျွတ်တို့စိတ်မကောင်းတွေ့ရတယ်ဒီပါကိုတက်သွားသူကလူလာတလေးဆန်တကောင်လားဆိုတာကျွတ်တို့တွေမခွဲခြားနိုင်ဘူးတကြီးကကျွတ်တို့နှစ်ယောက်ကိုချက်ချင်းခေါ်တွေ့ပြီးတော့ဘယ်လိုပဲပုံတည်ဆုံကြအောင်စုံစမ်းဖို့တာဝန်ပေးတယ်။ကျုပ်ကလည်းနောက်ရက်တွေမှာရွာသားတွေကိုတော်မတက်ကြဖို့တကယ်လို့မဖြစ်မနေတော်တက်မယ်ဆိုရင်အုပ်စုဖွဲ့ပြီးတွာလာကြဖို့တကြီးကရွာသားတွေကိုအမိန့်ထုတ်စေလို့ကြောင်းပြောကြပြီးတော့အိမ်ပြန်လာတယ်။ကျုပ်ရဲ့စိတ်ထဲမှာတော့ဒီပါကိုတတ်သွားသူကတော်တလေးဆန်တကောင်ကောင်လက်ချက်လို့ထက်မှတ်တယ်။စပတ်ကြီးမှုလိုကောင်မျိုးကအယိုးစစ်တွေပြုတ်အောင်ရှိပတ်လင်းချင်ထိုင်တာမို့လို့စပတ်ကြီးမွေတကောင်ကဒီဘက်ကိုတက်သွားချင်လို့ထင်မှတ်မိတယ်။စပတ်ကြီးမွေသားဆိုပါကဒီဘက်ကိုမြှုပ်ပြီးတော့အလောင်းမင်ရှာတွေ့မှာမဟုတ်ဘူး။ဒီချက်ကရှိပဲနဲ့။ဒါဆိုတခြားတောင်းကောင်ကိုတွေးရပြန်နေ။ကျုပ်ကတပတ်ကတောင်းနှံချေဆက်ပြီးတော့ဒီဘက်ကိုတက်သွားတဲ့အခန်းကိုတိတ်လုံစွာရှာပေမဲ့လုံးဝမရခဲ့ဘူး။ဒီဘမိဘတွေကနှက်ဝင်တယ်ကိုမေးမြန်းကြရ။ဒီဘတက်လိုက်တဲ့မွေကတောဆောင်နဲ့ကြီးနံမွေဖြစ်တယ်။မွေးကိုတက်လိုက်တဲ့ဒီဘကိုဆိတ်ဆော့ပြီးတော့တောဆောင်တဲ့ကြီးကတက်လိုက်ကြအောင်တဆိုင်ပြန်ကြရတယ်။ကျုပ်ကတော့နံဝင်တဲ့အဟော်ကိုယုံကြည်မရှိတော့ဘူး။တပတ်ကန်ကြတဲ့ခါမှာတော့ချော်သားတွေကတောကိုမှီကိုပြီးတော့လောက်ကန်စားတော့ကြသူတွေမလို့စားတော့ရခက်ခဲလာတယ်။ဒါကြောင့်တကြီးစီကိုတောပြန်ထက်ခွင့်ရရန်တောင်းကြတဲ့ခါတကြီးကလည်းမတက်တာပဲနဲ့ခွင့်ပြုလိုက်ရတယ်။ချော်သားတွေတောတက်တဲ့နေ့မှာပဲချော်သားတယောက်ပျောက်ဆုံးသွားပြန်တယ်။တကြီးနဲ့ကျုပ်တို့ကတောင်းနေကြတဲ့အခါမှာဒီပါအသေးဆုံးသူတို့နဲ့တတ်တဲ့အယိုးစစ်တွေပြုတ်ထပ်ပြီးတော့နံရိုးတွေကျိုးကြီးကမချိမဆန့်ဝေဒနာခံစားပြီးတေဆုံးနေတဲ့ပုံစံကိုတွေ့ရတယ်။နတ်ဝင်တဲ့ဒီချိန်ဟောချက်ကကြောက်စရာကောင်းလာတယ်။နတ်မွေကြီးသားကိုစားတဲ့ရွာသားဟူသည်မကိုအားလုံးတတ်လိုက်မယ်လို့ဟောလာတယ်။နတ်ဝင်တဲ့စကားကြောင့်ရွာသားတွေကြောက်လန့်စိတ်နဲ့ဝင်ကုန်တယ်။ကျုပ်ကလည်းအခုကိစ္စကိုအမြန်ဆုံးဖြေရှင်းရလုံနေပြီမို့လို့အိမ်မပြတော့ပဲတော်ရင်းကိုလှည့်လိုက်ပြီးတော့ဒီပါနဲ့ရွာသားတယောက်ကိုတတ်သွားတဲ့တော်တလေးဆန်ကောင်ကိုလက်ရှာတယ်။ကျုပ်စိတ်တွေမှာအခုလူတွေမှုတွေကတော်တလေးဆန်တကောင်လက်ချက်လို့စိတ်တွင်းကနေတည်တည်ချာချာသိတယ်။ဖဲကောင်းဆိုတာကအတိအကျမသိတာ။ကျုပ်ကတဏီကုန်တဏီကန်တော်ရဲလှည့်လိုက်ပြီးတော့ရွာသားတွေကိုတတ်တဲ့တော်တလေးဆန်ကောင်ကိုလက်ရှာတယ်။ညနေဆောင်လေးပေါက်ချိန်ကျုပ်ကတောင်ချောင်းတစ်ခုကိုဖြတ်တော့နှာခေါင်းကမှမွှေးပြန်းတဲ့ရေနံတစ်ခုကိုထားလိုက်တယ်။အနံကပန်းရနလို့မွေးရနဖြစ်ပြီးတော့အဲ့ဒီမွေးရနမျိုးစတိုက်ရှုတော့ခေါင်းထဲမှာရည်ဝဲဖြစ်လာတယ်။မြင်းကွန်းတွေကမကွက်မပြဲ။ကွက်မပြတော့ဘူး။ခြေလက်တွေကမတနိုင်အောင်လေးလည်လာတယ်။ကျုပ်အခုလိုဖြစ်ရခြင်းကမွေးရနကြောင့်ဖြစ်တယ်ဆိုတာသိတာကြောင့်နှာခေါင်းကိုပိတ်အသက်အောင်ပြီးတော့တောင်းအောင်ကိုဆင်းလာတယ်။ကျုပ်ကတောင်းအောင်စမ်းကြောင်းမှာမျက်နှာတဲကိုလန်တန့်ဆင်လိုက်ပြီးမဲ့ခေါင်းကတော့ရည်ဝဲရှိနေတော့မယ်။ကျုပ်ပဝန်းကျင်ကိုဝေးဝဲကြည့်လိုက်ရတဖက်တောင်ကြီးတောဆက်မှာနှစ်ထပ်ပြင်အောင်ဒလုံးကိုတွေ့ရတယ်။ထားချောင်းအံ့ဩသွားတယ်။ဒီတော်ဒီတောင်မှာကြည်လင်ချက်စားပြီးတော့ကျုပ်ချီရမကြနေရမရှိအောင်ရှားတဲ့နေရာဒီအိမ်ဟိုရခင်ကမရှိတာသိတယ်။အခုကျုပ်ဒီနေရာကိုမရောက်ဖြစ်တဲ့ကာလတွေမှာဆောက်ထားခြင်းလားဆိုတာစဉ်းစားဖို့ရှိတယ်။ကျုပ်ကအုပ်ကောင်းနဲ့ရည်ဝဲသွားပြီးဂျွာရှိအောင်ဝတော်မမှန်းစားနိုင်ဘူး။ဒါကြောင့်ခြေဥတီကရှောင်နေတာ။ဟဲ့ကျုပ်စိတ်တွေမှာစိုးရိမ်ထိတ်လန့်စိတ်နဲ့တူမြင်လိုက်ရတဲ့မြင်ကွင်းကိုမယုံကြည်နိုင်အောင်ဖြစ်သွားတယ်။သူ့ရဲ့ရှေ့သွားလမ်းပေါ်မှာထမ်းမိန်လုပ်ငန်းရှိတဲ့အကျန်းတောက်ပကံလုံးထက်တောင်ရှိတဲ့မျက်လုံးတွေရှိနေတဲ့စပတ်ကြီးမွေကြီးတကောင်တွေ့ရပြီးတော့မွေကြီးရဲ့နှောက်မှာလည်းတခြားမျိုးစားစုံနေတဲ့မွေပေါင်းစုံတွေနေရာနှက်မှာတွေ့ရတယ်။ကျုပ်နောက်ဆိုရင်လည်းတခြားတပ်ပံလန်းကိုတွားရမှာလဲ
အဲ့ဒီမူကြီးနဲ့မူတွေကိုတွေ့ရပြန်တယ်။အရက်လေးမျက်နှာဖေကိုပဲတော်တော်။စပကြီးမူနဲ့တခြားသောမူတွေကကျုပ်သွားမဲ့လမ်းကိုကြိုတင်ရောက်နေတာကြောင့်အံ့ဩမင်သက်ခြင်းနဲ့တူစိုးရင်စိတ်လုံးဝင်လာတယ်။ဒီချိန်မှာကျုပ်ကောင်းထဲမှာအတွေ့တစ်ခုခွန်လာတယ်။ကျုပ်ကိုစပကြီးမူညှို့ထားလိုက်ပြီလား။ဒီတွေ့ကကျုပ်စိတ်ကိုခြောက်ခြားသွားစေတယ်။ကျုပ်ဘာဆက်လုပ်ရမလဲဆိုတဲ့အတွေ့နဲ့တူလှုပ်ရှားနေတဲ့စိတ်ကိုထိန်းချုပ်ပြီးတော့အားအင်းကိုချွေတာပြီးအနည်းရပေါ်လာပါကနိုင်တဲ့လောက်ခုခံရစိတ်ကိုပြီးတော့ထူးဆန်းသွားနဲ့မြင်နေရတဲ့အိမ်ရှိဟာရှောက်သွားပြီးတော့အိမ်ရှိမလတ်မကတ်မှာရက်လိုက်တယ်။ကျုပ်ကအသက်အနည်းရပေါင်းစုံနဲ့အချင်းချင်းကြုံမှုလာကြအောင်အနည်းရကြုံကန်လေးတိုင်းမှာထူးဆန်းတဲ့ခံစားချက်မျိုးကိုခံစားရတယ်။အခုလေဒီလိုခံစားမှုမျိုးခံစားရနေရပြီမို့လို့ကျုပ်ကမကြခင်မှာဘေးအနည်းရကြုံကားတော့မယ်ဆိုတာစိတ်ထဲမှာသိတယ်။ဒီချိန်မှာကျုပ်ကောင်းရင်းကိုရှေးမုတ်ဆိုကြည့်တဲ့ပြုလို့နေရှိတဲ့ဘေးရန်ကာကွယ်နေတစ်ခုကိုသတိရလာတယ်။ကျုပ်ကတစ်ခိုင်းကြောက်တစ်ချောင်းကိုကောက်ပြီးတော့အသက်အောင်ကမြေပြင်ပေါ်တစ်သားကြောင်နဲ့စီဝိုင်းကြီးတစ်ခုကိုဝိုင်းတယ်။အဲ့ဒီစီဝိုင်းတွေမှာထထောင်ကန်းခွာပြီးတော့ဒုတိယစီဝိုင်းတစ်ခုကိုအသက်အောင်ပြီးတော့တားလိုက်ပြန်တယ်။ဒုတိယစီပြီးသွားတဲ့အခါမှာတတိယစီတစ်ခုကိုလည်းအဲ့ဒီနေတူပဲတားပြီးတော့နောက်မှကျုပ်ကတူးထောက်ပြီးတော့ဖျားရှင်နဲ့မိဘနှစ်ပါးကိုစိတ်အတွင်းမှာရီမှန်ပြီးကြတော့တယ်။တောဆောင်နဲ့တောင်ဆောင်နဲ့တွေကိုတိုင်တယ်ပြီးတော့သစ္စာပြုတယ်။ကျုပ်ဒီအခုသူတစ်ပါးကိုတတ်တဲ့မုံဆိုးလုပ်ကိုဝန်ရင်ရတာမတက်တာပဲလုပ်နေရပါမယ်။သူတစ်ပါးသားမယားကိုမပြစ်ပါခြင်း။သူဥစ္စာမကိုမုဒ္ဒဝါဒကံကိုမကျွလုံမချွတ်ဖောက်။ရက်သစ္စာကိုလည်းအမြဲတစေမတော့ကြောင်တိုင်တယ်ပြီးတဲ့နောက်စီတုံးစီလည်းမှမတက်ရနေမိတယ်။ဒီချိန်မှာကျုပ်ကောင်းထဲမှာမူဝခြင်းနဲ့တဖြည်းဖြည်းရောက်ပါပြီးတော့အမင်းအောင်ကလည်းတဖြည်းဖြည်းနဲ့ကြီးနေလာတယ်။ရှေးလူကြီးတွေကစပကြီးမွေအညှို့ခံရပါကအခုလိုစီတုံးစီထားပြီးတော့ညှို့တဲ့ဆက်ခွင်းကလည်းလွတ်မြောက်အောင်ပြလို့တက်ကြအောင်ကြားနာမှတ်သားမှုကိုကျုပ်ကအခုပြလို့တာခဏကြာမှတော့လှုပ်ရှားတဲ့တက်တက်ကြတာကြောင့်ရေဝဝေမျက်လုံးနဲ့လှမ်းကြည့်အောင်အိမ်အတွင်းကလူသားမင်းကလေးတယောက်လှမ်းပြီးထွက်လာတာတွေ့ရတယ်အဲ့ဒီမင်းကလေးထွက်လာခြင်းနဲ့တူမိုးသားတိမ်မဲတွေထက်ကောင်းငင်မောကတည်ရည်တက်လာတယ်ပတ်ဝန်းကျင်ကမှောင်မဲသွားပြီးတော့လူလုံးမတက်မကွက်မြင်ရတယ်မင်းကလေးကျုပ်နားတွေကိုချောက်လာတော့သူ့မျက်လုံးတွေကိုကြည့်မိချင်းခဏမှာကျုပ်စိတ်တွေမှာထိခိုက်နေဖြစ်သွားတယ်သူ့မျက်လုံးတွေကအနီရောင်တောက်ပါပြီးရှိတာကြောင့်ဘလို့မှလူသားတယောက်မဖြစ်နိုင်ကြောင်းနားလည်းလိုက်မိတယ်ငါယောက်ျားကိုတတ်သွားတဲ့လူသားတွေအားလုံးကိုငါကိုယ်တိုင်တတ်မယ်မင်းကလေးမင်းယောက်ျားကဘသူနဲ့ဖြစ်လို့ဘသူကမင်းယောက်ျားကိုတတ်တာလေ။နေတို့ရွာသားတယောက်လေးအဲ့ဒီကောင်ကငါကိုယ်တိုင်တတ်လိုက်ပြီ။တခြားလူသားတယောက်ကိုပဲ။ငါတတ်လိုက်တာကသူတို့ကိုမကျေနပ်ဘူး။အခုနင့်ကိုလည်းမကြခင်တတ်ပါ။ကျုပ်ထက်အသက်ငယ်တဲ့ရုပ်ရည်ဖြင့်18 19ရွယ်မင်းကလေးကကျုပ်ကိုနည်းနည်းငါပြောနေတဲ့ပြင်သူ့ယောက်ျားကိုတတ်သွားသူကျုပ်တို့ရွာသားကိုတတ်တဲ့ပြင်နောက်ထပ်ရွာသားတယောက်ကိုပါတတ်လိုက်တယ်လို့ပြောတယ်။ဒီစကားကိုအစပထမကျုပ်ကနားမလည်ပေမဲ့တစုံတစ်ခုကိုတွေးမိချိန်မှာထိတ်လန့်သွားတယ်။ဒီပါတိဆုံမှုနဲ့တခြားရွာသားတယောက်တိဆုံမှုကိုပြန်သတိရတာ။ဒါပေမဲ့ဒီပါကလူတယောက်ကိုမတတ်တာသိကြတယ်။ကျုပ်ကနားမလည်ပေနဲ့မင်းကလေးကိုကြည့်ပြီးတော့ဒီပါကလူမတတ်ဖို့ဘူး။မင်းလူမားနေတာဖြစ်ရမယ်။ဟောဟောလူသားတယောက်ကိုတမ်းမှတတ်တာတည်းလား။တခြားတက်ရှိအသက်ကိုကြအရင်မထားကြဘူးလား။မင်းကလေးမင်းပြောတာငါနားမလည်ဘူးမင်းဘာတွေပြောနေရလဲနားမလည်တော့လေနားလည်အောင်ပြရမယ်မင်းကလေးကပြောရင်းဆိုရင်လည်းမြေပြင်ပေါ်ဝမ်းရမှောက်ပြီးအိတ်လိုက်ရထားမင်းလုပ်ငန်းရှိတဲ့စပကြီးမွေဖြစ်ကိုပြောင်းလဲရရှိသွားတယ်ဒါကြောင့်ကျုပ်တော်အရန်ကိုအံ့ဩသွားတယ်အကြမ်းပကံလုံးထက်ကြည့်တဲ့မျက်လုံးနဲ့ကျွန်တော်ကိုကြည့်ပြီးတော့မွေကြီးကကောင်းထောင်နေကျုပ်ကသတိထားရင်းနဲ့တနက်ကိုအစင်းနဲ့မွေကြီးကိုထိုးချင်တယ်စပယ်ကြီးမွေကအစိတ်မရှိတာကြောင့်သူ့ကိုယ်လုံးအားနဲ့အချိန်နဲ့တုံးပြီးခေါင်းနဲ့သားကောင်ကိုပြေးဆောင်တတ်တယ်။အခုထမ်းမင်လုံကန်ရှိတဲ့မွေကြီးသားဆောင်းထိုးခင်ရပါကကျုပ်ကအယိုးတွေကြွကြွပြီးတော့တကားလေးတေးသွားနေကြောင်တွေ့ပြီးတော့သတိမပြတ်ကပ်ပြီးမွေကြီးလှုပ်ရှားမှုကိုမြင့်တော်မှတ်ကြည့်တယ်။အချိန်မှာခနာကိုနဲ့မလိုက်အောင်စပယ်ကြီးမွေကတော်လက်နှစ်မြန်းနေ။ရုတ်တရက်ဆိုသလိုစက္ကနဲ့ကိုလုံးတုံးကနဲ့ကျုပ်ရင်ဘက်ကိုခေါင်းတမ်းမိကိုလုံးကြီးကိုတိုးဝင်လာတယ်။ကျုပ်ကသတိမပြတ်ကတ်ထားတို့မလို့
ကျုပ်ရဲ့ကိုကိုနောက်ပြန်လှည့်ပြီးလင်းမြန်စွာလှည့်ချပြီးကျုပ်ကိုမထီပဲနဲ့လေးဘောကိုအရှင်လုံးသွားတဲ့မွေကြီးလေးဘောမှရှိတဲ့ချိန်မှာချက်နေရာကိုမှန်းစားပြီးလှည့်နေရာကနေတနာမောင်းကိုဆွဲချလိုက်တယ်ပြီးတဲ့နောက်ဘေးကိုလင်းမြန်စွာလှည့်ထွက်ပြီးတော့မြေပြင်မှာအရှင်လုံးပြုတ်ချသွားတဲ့မွေကြီးမလှောက်ချခင်ခေါင်းကိုကြီးနဲ့တောင်ပြစ်သွင်းလိုက်တယ်ကျုပ်လှောက်ချမှုတစ်စင်းနိုင်ကမင
င်းကိုပြစ်လိုက်ခြင်းဖြစ်တယ်။မွေကြီးကခေါင်းပွင့်သွားခြင်းနဲ့တူချက်နေရကသွေးတွေထွက်နေရ။သဏ္ဍန်ကြည်စံကကျုပ်ပြစ်လို့တဲ့နေရာကိုတိုက်ရိုက်ထိမှန်တူတယ်။မြေပြင်မှာလှုပ်ရှားရုံးကန်ပြီးကိုလုံးတွုံးနေလှုပ်ရှားနေရကဘေးကချောင်းပုံးတစ်ပင်ငရီကျုပ်ပဲပြပြကုန်တယ်။ကျုပ်ကတော့အခုစပယ်ကြီးမွေနဲ့ရင်ဆိုင်ရမှာကံတရားကြောင့်သာအသက်ဘေးကနေလွတ်မြောက်ကြောင်းဝန်ခံလို့ရတယ်။ပထမအချက်အနေနဲ့စီဝိုင်းလေရောက်ချိန်မှာမြို့တက်ပြဲသွားတယ်။မွေကြီးခုန်လာကြ၏။မြို့ကျိုးနေရာချက်နေရာကိုမှန်းဆပြရာကွတ်တီမှန်ခြင်းတွေကကံကောင်းထောက်မလို့ဖြစ်ကြောင်းဝန်ခံလို့ရတယ်။တိမ်မဲတွေအုံဆိုင်လာခြင်းကြောင့်မိုးရွာမဲ့ထိမှတ်ခဲ့ပေမဲ့လေတုံတုံတိုက်ခတ်ခြင်းနဲ့တူတိမ်မဲတွေရေးသွားတဲ့အခါပတ်ဝန်းကျင်ကိုရှင်းလင်းစွာမြင်ရတယ်။စပယ်ကြီးမွေကြီးကဆန်းတန်ကြီးဆင်းပြီးတိတ်ဆုံးနေပြီးတော့ကျိုးအဆပထမခြေလန်းတွေရတဲ့အိမ်ကိုပြန်ကြည့်ရာအိမ်တွေကမရှိတာကိုတွေ့ရတယ်။ရွာပြန်ပြီးတော့ရွာသေးကိုခေါ်ကစပယ်ကြီးမွေကိုတဲဖို့စိတ်ကုပ်ပြီးရွာပြန်လမ်းတစ်လျှောက်မှာကျုပ်အကောင့်ထဲမှာတွေးရပေါ်မှောင်များစွာရှိလာတယ်။ကျုပ်တွေ့ရတဲ့မိန်းကလေးကအမှန်တကယ်အခုမွေကြီးလား။သူမချစ်လင်ခင်မောအတွက်ဒီပါနဲ့ရွာသားတယောက်ကိုတတ်တယ်လို့ပြောတဲ့စကားတွေကအမှန်လားအမှန်လားဆိုတာဝေခွဲရခက်တယ်။ကျုပ်ကစပယ်ကြီးမွေညှို့ခံရမှုကြောင့်စေအတွင်းမှာမွေကိုလိုအဖြစ်မြင်ခြင်းလားဆိုတဲ့စိတ်ဝေစောကစိတ်မျိုးကြောင့်လေကျုပ်မြင်ခဲ့သမျှကိုအမှန်တကယ်မြင်လာလို့တက်အပ်သေးချပြောဖို့ခက်တယ်။ဒါပေမဲ့စပယ်ကြီးမွေကိုပြစ်ခတ်ရရှိခြင်းကစပြီးတို့ရွာသားတွေကိုတတ်တဲ့အကောင်ကြီးနဲ့နောက်ထပ်ပေါ်မလာတော့ဘဲနဲ့တခါတည်းပြောက်ကွက်သွားတာဒီနေ့အချိန်ထိပဲဖြစ်ပါတယ်။ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇလံပြီးဆုံးပါပြီ။နောက်ထောင်သမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျန်းမာကျန်းသာရမှုကြပါစေခင်ဗျာ။